ကဲဒီနေ့တော့ global မှာထွက်ထားတာမကြသေးတဲ့ဖုန်းတစ်လုံးကျွန်တော်စီကို unboxing လုပ်ဖို့ရောက်နေပါပြီglobal မှာထွက်ထားတာမကြသေးဘူးဆိုတာနဲ့တန်းသိကြလိမ့်မယ်လို့ထင်ပါတယ်တခြားဖုန်းတော့မဟုတ်ဘူး Google ရဲ့ Pixel 7a ပါဆိုတော့ global မှာထွက်ပြီးတော့ဒီ9ရက်လောက်အတွင်းမှာပဲကျွန်တော်တို့မြန်မာနိုင်ငံမှာလည်းဒီဖုန်းကိုဝယ်လို့ရနေပါပြီဆိုတာဖုန်းဘာကနေပြီးတော့ဒီ Google Pixel 7a ကို pre-order ပဲဖြစ်ဖြစ် install ပဲဖြစ်ဖြစ်အခုလက်ရှိသူ့စီမှာတော့ရှိသေးလားတော့မသိဘူးပေါ့နော်ကျွန်တော်တော့မလာခဲ့ပြီဆိုတော့ဒီနေ့ဗီဒီယိုအတွက် review နဲ့ sponsor ပေးထားတာတော့ဖုန်းဘာ page ကနေပြီးကူညီပေးထားပါဒီ Pixel 7a ကိုသူ့ရဲ့ဈေးနှုန်းက15သိန်းဝန်းကျင်လောက်ရှိလိမ့်မယ်လို့သိရတယ်ဆိုတော့ဝယ်ချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်သူနဲ့ပတ်သက်ပြီးတော့အသေးစိတ်အချက်လက်တွေအကုန်လုံးသိချင်တယ်ဆိုရင်တော့ကျွန်တော် caption မှာတက်တွဲပေးထားတဲ့ဖုန်းဘာရဲ့ Facebook စာမျက်နှာ page မှာတွားရောက်မြင်မြန်စုံစမ်းဝယ်ယူလို့ရပါတယ်ဆိုတော့ကျွန်တော်တို့ unboxing လေးကတော့တိတ်ပြီးတော့ကြာမယ်မထင်ဘူးဘာလို့လဲဆိုတော့မြင်တဲ့အတိုင်းပဲဘူးလေးကတော့ဒီမှာပပလေးပဲပေါ့နော်တခြားဘာမှကျွန်တော်တို့ဒီ adapter ရဲ့ဘာညာကိစ္စပြောစရာရှိသိမယ်လို့မထင်ဘူးကြာပါတယ်ကျွန်တော်တို့ဖောက်လိုက်ပါမယ်ဆိုတော့ခုနောက်ပိုင်းဖုန်းတွေရဲ့သိမိုက်တဲ့တစ်ချက်ပေါ့ဗျာကျွန်တော်တို့ဘာမှဓာတ်တွေဘာတွေတော့မလိုတော့ဘူးเนาะဟွာဖောက်လိုက်တာနဲ့ဒီမှာမြင်းတဲ့အတိုင်းပဲကျွန်တော်တို့မတရားဒီ seize အယောင်လေးကကျွန်တော်နဲ့ဒီဖုန်းပါနဲ့တက်ပြီးတော့လူလာပေါ့เนาะကျွန်တော်အမဲပေးဖို့သူကြံနေပေမဲ့လည်း finally ဒီ C ဆိုတဲ့ color အပြာနုနုလေးပေါ့เนาะဆိုတော့ဒီရောင်လေးကိုရလာခဲ့ပါတယ်မြင်ရတာတော့တော်တော်လေးကိုစက်တရေရှိတဲ့ဖုန်းလို့ပြောလို့ရတယ်โอเคအဲ့တော့ကျွန်တော်ဒီဟာလေးကိုပြီးမှနှင်းလုပ်ပြီးတော့ဆက်ကြည့်မယ်ဗောနော်ဒီမှာတခြားဘာတွေပါသေးလဲဆိုတော့ရှင်းပါတယ် Google ကတော့ဒီမှာ Type C to C adapter တစ်ခုပါလာမယ် adapter ဖြစ်တဲ့ကြိုးတစ်ခုပါလာမယ်ဒီမှာ Type A to C dongle တစ်ခုပါလာမယ်ပြီးတော့ကျွန်တော် centric ပါမယ်ဒီထဲမှာတခြားဘာမှအများကြီးတော့မပါတော့ဘူးဗောနော်ဒါ Google ရဲ့ထုံးစံတာကျွန်တော်မဖတ်ဖြစ်တဲ့တော့ manual စာအုပ်လေးတွေပါလာပါမယ်ဆိုတော့အရင် unboxing ကရိုးရှင်းတယ်ဗောနော်ဖုန်းလေးကကျွန်တော်တို့ထင်တဲ့လောက်ရိုးရှင်းပါမလားစပြီးတော့ကြည့်လိုက်အောင်ပထမဆုံးကျွန်တော်ဖောင်းထုတယ်ပဲပြောရမလားဒီမှာတန်းပြီးတော့မြင်ရတာ display ပေါ့နော်ဒီ display က bezel တွေကကျွန်တော်ထင်ထားတာတောင်နည်းနည်းလေးပို့ပြီးတော့အပေါ်ဘက်အောက်ဘက်ကတိတ်မသိတော့ဗျာဒီဘေးဘက် bezel တွေကနည်းနည်းလေးပို့ထုတယ်ဆို power ဖွင့်ကြည့်လိုက်မယ်ပေါ့နော်လက်ထက်မှာကန်ရတာဖုန်းကလေအရင်တော့ A series တွေနဲ့မတူနည်းနည်းလေး weight လဲရှိတယ်ဟို big quality နဲ့ post strong ဖြစ်သွားတဲ့ hand feeling မျိုးရတယ်ဒါပေမဲ့နောက်ကျောဘက်ကတော့ plastic ပဲဘေးဘက်မှာ aluminum frame ကိုသုံးပေးထားတယ်ကင်မရာဘက်လည်းအရင်ဟပ်ပလို့ကြီးထွက်မနေဘူးအဲ့ဒီအတွက်ကြောင့်ဖုန်းကနည်းနည်းလေးပိုထူလာတော့မသိဘူးပေါ့နော်ပြီးတော့ကင်မရာလည်းသူ့ရဲ့ဒီဘန်ထဲမှာမြုပ်နေတယ်ဆိုတော့မြင်ရတဲ့အတိုင်းပဲတော်တော်လေးတော့လှတယ်ပေါ့နော်လှတယ်ဆိုတာကျွန်တော်ရဲ့အမြင်ကိုပြောတာပေါ့နော်အခုကြည့်နေသူကတော့ဒါကိုကြိုက်ချင်မှကြိုက်လိမ့်မယ်ပေါ့နော်โอเคအဲ့တော့ကျွန်တော်တို့ဒီမှာ setup လေးစလုပ်ရအောင် Pixel ဖုန်းတွေရော setup လုပ်တာအရင်မရှုပ်ထွေးဘူး stock ကန်လိုက်ဆိုတော့သူ့ရဲ့ design လေးကဘယ်လိုပြောမလဲ7နဲ့တော်တော်လေးကိုမှတူတယ်ဒါပေမဲ့နည်းနည်းလေးပိုသေးသွားရလောက်ပဲရှိလိမ့်မယ်လို့ထင်တယ်ကျွန်တော်7ကိုသေချာမကန်လိုက်အောင်ပေါ့နော်โอเคအဲ့တော့ကျွန်တော်ဒီမှာ setup လုပ်ပါမယ်โอเคကျွန်တော်တို့ fingerprint တွေပါတယ်တော့ပြီးမှချကြည့်မယ်ဆိုတော့ဒီမှာကျွန်တော်ခုနပြောတဲ့အတိုင်းပဲပေါ့နော်ဟိုတော်တော်လေးကိုမြင်ပါတယ်ပြီးတော့ပါပြီဒီဖုန်းကသူ့ရဲ့ display ကAMOLED panel ကိုသုံးပေးထားတယ် 6.1 inches အဲ့ဒါကိုမှ90Hz နဲ့လာမယ်ဗောနော်ဆိုတော့ဒါ 90Hz ဆုံးမဟုတ်တော့မသိသေးဘူးကျွန်တော်ဝင်ကြည့်လိုက်မယ်ဆိုတော့ဒီနေရာမှာကျွန်တော်ပထမဆုံးခံစားချက်က haptic လေးကတော်တော်လေးကောင်းတယ်ဗောနော်ဆိုတော့ဒီ display ထဲမှာကျွန်တော်တို့သူ original default က depthing ဒီမှာ depthing ကိုမှကျွန်တော်တို့ 90Hz ပေးထားပြီးသားဗောနော် smooth display okay သူကနှစ်မျိုးပဲရမယ်ဗျ automatically raise the refresh rate from 60 to 90Hz for some content increase battery usage ဆိုတော့ကျွန်တော် option က60သုံးမလား90သုံးမလားနှစ်ခုပဲရမယ်ဗောနော်ဒါပေမဲ့ကျွန်တော်သဘောကျတာသူ့ရဲ့ color လေးကတော့မစိုးဘူးဗျ color waves လေးနည်းနည်းလေးဟိုဆူတောက်ကလေးဖြစ်တယ်ဒါပေမဲ့ဒီ bezel က symmetrical တော့ကြားနေတဲ့ဟာအရန်ဘေးဘက်ပါလိုက်ပြီးတော့ symmetrical ကျသွားတဲ့အခါကျတော့နည်းနည်းလေးဟိုထူတယ်လို့ခံစားချက်ရနေတယ်နောက်ပြီးဒီရှေ့က screen ကကျွန်တော်တို့ Gorilla Glass 3ကိုပဲအခုလက်ရှိအချိန်ဒီ Google ကသုံးပေးထားသေးတယ်ပေါ့နော်ဆိုတော့ OLED ကိုတော့မဖြစ်တော့ဘာလို့လဲဆိုတော့ screen protector ကကျွန်တော် Gorilla Glass 3ဆိုတာတိတ်တော့လုံလောက်တဲ့ level တခုမှတော့မရှိနေဘူး
ဒီဖုန်းနဲ့ပတ်သက်ပြီးအများကြီးတော့ပြောစရာမရှိဘူးဗျတကယ်တမ်းပြောရရင်လေကျွန်တော်ကင်မရာအဓိကအသားပေးမယ်နောက်ပြီး performance ပိုင်းမှာဆိုရင်လည်းသူကဒီ Google Pixel 7 လိုမျိုးပဲ Tensor G2 chip ကိုသုံးလာတာမျိုးလေးတွေနောက် battery မှာဆိုရင်လည်းကျွန်တော်တို့သူက30 mAh ပိုများတယ်4538လား80လားမသိဘူးပေါ့နော်83လားမသိဘူးပေါ့နော်30 mAh ကပိုများတာကိုမှတ်မိတယ်ဒါပေမဲ့သူကအားပြန်သွင်းမှုဆိုရင်18 watt ကိုပဲ support လုပ်ပေးထားတယ်Google Pixel 7က20 watt ကို support လုပ်ပေးထားတယ်။နောက်ကျွန်တော်တို့ wireless charging ပါလာပြီပေါ့နော် wireless charging က 7.5 watt ကိုပဲ support လုပ်ပေးထားသေးတယ်။ဆိုတော့ဒီဖုန်းက Google Pixel နဲ့ရှင်းပြီးတော့နည်းနည်းလေးရွေးရခက်လိမ့်မယ်လို့ထင်တယ်။ကျွန်တော် daily driver အနေနဲ့သုံးဖို့လည်းရည်ရွယ်ထားတယ်ပေါ့နော်။သုံးကြည့်မယ်။လက်ရှိသုံးနေနေပဲဖောင်းထုစရာတကွာတော့တွေးလိုက်ပေါ့နော် power button လေးကနည်းနည်းလေးအပေါ်ကိုရောက်နေပေါ့နော် typically ကျွန်တော်တို့ဖုန်းတော်များများမှာGoogle ကတော့ကျွန်တော် Google Pixel review လုပ်တိုင်းပြောပြနေကြပဲဆိုတော့လေတိတ်တော့ထူးဆန်းတော့မှမထင်ဘူး power button ကအပေါ်ရောက်သွားတဲ့အခါကျတော့ကျွန်တော်လက်ကကျင်သားမရတာမျိုးဖြစ်တတ်တယ်အကယ်၍ကိုက Google Pixel ပဲတောက်လျှောက်သုံးနေရသူဆိုတော့ဒါပြဿနာမရှိဘူးပေါ့နော်ဒါမှမဟုတ်တခြားဒီဖုန်းကိုပြောင်းသုံးမှသူဆိုရင်တော့ဒီနေရာမှာနည်းနည်းလေးလိုလိမ့်မယ်လို့ထင်တယ်ဆိုတော့ကျွန်တော်ကင်မရာလေးဆန်းရိုက်ကြည့်ရအောင်အဲ့တော့ကျွန်တော်တို့ဒီမှာပထမဦးဆုံးဒီအရုပ်ကလေးကိုကျွန်တော်စပြီးတော့ဆန်းရိုက်ကြည့်မယ်ပေါ့နော် okay safe location ပါညာ portrait tap to focus တော့လုပ်ဖို့လုပ်ခိုင်းလိုက်ပြီဟုတ် processing ကတော့နည်းနည်းလေးကြာတယ်ဒါပေမဲ့ portrait ကအနား level တခုတောင်ပြောလို့ရတယ်ပေါ့နော် flagship level လောက်ထိကိုရှိရပေါ့နော်ဒီဒေါ်လာဈေးနဲ့တွက်မယ်ဆိုရင်ဒါဟာတော်တော်လေး portrait ကမိုက်တယ်လို့ပြောလို့ရတယ်ဆိုတော့ဒီမှာကျွန်တော်တို့ဒီမှာ processing လေးကနည်းနည်းလေးကြာတယ်ပေါ့နော်ပြီးသွားတဲ့အခါမှာကျွန်တော်တို့ဒီ HDR အမလေးဒီနားလေးတွေမှာတော့နည်းနည်းလေးတုံနေသေးတယ်ဒါပေမဲ့ဒီနောက်ကတော်တော် blur လေးဖြစ်သွားတယ်ပေါ့နော်မစိုးဘူးဗျရိုးဓာတ်ပုံလေးတစ်ပုံနှစ်ပုံလောက်ထည့်ရိုက်ကြည့်လိုက်အောင်ပေါ့နော်ဒါကတော့ကျွန်တော် 1x နဲ့ပဲချလိုက်မယ်သူ့ရဲ့ကင်မရာပိုင်းကလေတကယ်တမ်းပြောမှဆိုကျွန်တော်တို့ဒီ Pixel series ဖုန်းတွေထဲမှာ megapixel အများဆုံးသုံးလာတဲ့ဖုန်းဆိုရင်မမဟုတ်ဘာလို့လဲဆိုတော့64 megapixel ဒီသုံးလာတယ်ကျွန်တော် Pixel 7 Pro တို့7တော့50 megapixel ပဲ megapixel ကအဓိကမကြောက်ဘူးဆိုတာဟုတ်တယ်ဒါပေမဲ့ megapixel များလာတဲ့အခါမှာကျွန်တော်တို့ခုနကလိုမျိုး crop နဲ့ရိုက်တဲ့သူတွေအတွက်ကအားသာချက်တစ်ခုဖြစ်သွားတယ်ဆိုတော့ဒီမှာဒါကျွန်တော်နောက်ဆုံးရိုက်ထားတဲ့ပုံလေးဒီမှာဆိုရင် portrait မဟုတ်တဲ့အတွက် HDR တော့တော်တော်လေးတက်ရက်တယ်ဒါပေမဲ့အောက်တိုးမှာကျွန်တော်အများကြီးဒီကောင်းတဲ့ပုံတွေရိုက်ကြည့်မှာပဲအဖြစ်တစ်ခုကိုပေးနိုင်နိုင်မယ်လို့ထင်တယ်ဗောနော်ဆိုလက်ရှိရိုက်ကြည့်ရတဲ့လောက်ကတော့စိတ်ကျဉ်တဲ့နေရာပဲဗောနော်အခုကျွန်တော် selfie တစ်ပုံမှာရိုက်လိုက်မယ်ဘာလို့လဲဆိုတော့ဒီကောင်လေးက13 megapixel ဖြစ်သွားပြီဗောနော် selfie camera လည်း upgrade ဖြစ်လာပြီဗောနော် selfie ကိုကျွန်တော် portrait ဆွဲကြည့်လိုက်မယ် okay ဆိုတော့ဒီမှာprocessing time လေးကတော့နည်းနည်းလေးကြာတယ်ဒါပေမဲ့ selfie portrait ကတော်တော်လေးကိုကောင်းနေဗျဟာမစိုးဘူးပေါ့နော် okay အဲ့တော့ကျွန်တော်တို့ audio ပိုင်းလေးနည်းနည်းဆန်းပြီးတော့သူနဲ့ပတ်သက်ပြီးပြောစရာတိတ်များများဆဆရှိလိမ့်မယ်လို့မထင်ဘူးပေါ့နော် audio ပိုင်း ringtone sound vibration ဒီမှာ phone ringtoneအပေါ် balance မဖြစ်တာတော့သိတာပဲဗောနော်ဒီ upper speaker တော်တော်လေးကျယ်နောက်ပြီးတော့ loudness ကလည်းကျွန်တော်တိတ်တော့အားမရဘူးဗောနော်ဒါတွေအကုန်လုံးကတော့ကျွန်တော်တို့ review ကြရင်တော့အဖြစ်တစ်ခုထုတ်ပေးနိုင်လိမ့်မယ်လို့ထင်တယ်ဆိုတော့ဒီ Google Pixel 7a လေးကတော့ကျွန်တော် intro မှာပြောခဲ့တဲ့အတိုင်းပဲသူ့ရဲ့ဈေးတော့15သိန်းဝန်းကျင်ဆိုတော့သူ့ထက်ဈေးနည်းနည်းများတဲ့ Pixel 7a လို့ဖုန်းမျိုးရှိတယ်သူကတော့ကျွန်တော်တို့အခုချိန်မှာအသက်ဝင်မယ်ဆိုရင်18သိန်းလောက်တော့ရှိလိမ့်မယ်လို့ထင်တယ်ဆိုတော့3သိန်းလောက်ကွာခြားတဲ့အနေအထားမှာ budget ချွေတာပြီးတော့ဒီ Pixel 7a ဝယ်သင့်ရလားဒါမှမဟုတ်ကျွန်တော် Pixel 7ဝယ်သွားရမလားကျွန်တော်တို့ review ကြရင်ပြန်တွေ့ရပါ